အင်ဒိုနီးရှားနိုင်ငံအနောက်ပိုင်းမြောက်ဆူမာတရာပြည်နယ်မှာမြေပြိုမှုဖြစ်စဉ်တစ်ခုအတွင်းမော်တော်ယာဉ်တွေနင်းမြုပ်ခဲ့ကာမိုးတဲထန်စွာရွာသွန်းပြီးရေကြီးရေလျှံမှုတွေကြောင့်သေဆုံးသူစုစုပေါင်း28ဦးအထိရှိလာခဲ့တယ်လို့ကယ်ဆယ်ရေးတာဝန်ရှိသူတအုပ်ကနိုဝင်ဘာ28ရက်ကပြောပါရယ်။သတင်းပတ်ကောအတွင်းမြောက်ဆူမာတရာပြည်နယ်မှာရှိတဲ့ခရိုင်လေးကိုမှရေကြီးရေလျှံမှုနဲ့မြေပြိုမှုတွေဖြစ်ပွားပြီးလူ20ထပ်မနည်းသေဆုံးခဲ့ကြောင်းသဘာဝဘေး NDA အေဂျင်စီကထုတ်ပြန်ထားပါရယ်။မိုးတဲထန်စွာဇက်တိုက်ရွာသွန်းခဲ့ပြီးတဲ့နောက်နိုဝင်ဘာ26ရက်မှာမြောက်ဆူမာတရာပြည်နယ်ဒလီစာတန်ခရိုင်မှာရှိတဲ့လန်တလန်မှာမြေပြိုမှုဖြစ်ပွားခဲ့ပါတယ်။နိုဝင်ဘာ28ရက်အထိဆမ်မာဟီကျေးရွာမှာမြေပြိုမှုဖြစ်စဉ်ကြောင့်လူ9ဦးသေဆုံးခဲ့ပြီး16ဦးဒဏ်ရာရခဲ့ပါတယ်လို့ဒေသခံရှာဖွေရေးနဲ့ကယ်ဆယ်ရေးအေဂျင်စီကပြောရေးဆိုခွင့်ရှိသူဆရီမန်စီတိုရက်စ်ကဆိုပါတယ်။သေဆုံးသူအများစုကိုပြပခီးသွားတွေလိုက်ပါလာတဲ့ဘတ်ကားကနေဆွဲထုတ်နိုင်ခဲ့တာဖြစ်ပြီးအဲ့ဒီဘတ်ကားဟာမြေပြိုမှုဖြစ်ပွားချိန်အဲ့ဒီနေရာကိုဖြတ်တန်းခဲ့တာဖြစ်တယ်လို့သိရပါတယ်။